ပဲ့တင်တယ်။တခါကကလေးငယ်တယောက်ကသူ့တငယ်ချင်းရဲ့အနိုင်ကျင့်တာကိုခံခဲ့ရလို့စိတ်တွေဆိုးဒေါသတွေထွက်ပြီးသူ့အမေကိုတိုင်တန်းပါတယ်။ပြီးတော့အိမ်ပြင်ကိုပြေးထွက်သွားတယ်။တောင်ကြားတစ်ခုကိုရောက်တဲ့အခါမှာငါမင်းကိုမုန်းတယ်ငါမင်းကိုမုန်းတယ်ငါမင်းကိုအယံမုန်းတယ်လို့စိတ်ရှိတိုင်းအော်ဟစ်လိုက်တယ်။တောင်ကြားတွေကပဲ့တင်တန်တွေလဲငါမင်းကိုမုန်းတယ်ငါမင်းကိုမုန်းတယ်ဆိုပြီးပြန်လာတာပေါ့ဒီအတန်ကိုကြားတဲ့အခါမှာကလေးငယ်ကကြောက်လန့်ပြီးအိမ်ကိုပြန်ပြေးလာပါတယ်တောင်ကြားထဲမှာသူ့ကိုမုန်းတယ်လို့ပြန်អော်တဲ့ကလေးတယောက်ရှိကြောင်းသူ့အမေကိုပြောပြတယ်ဒါနဲ့သူ့အမေကတောင်ဘေးကိုခေါ်သွားပြီးမင်းကိုငါချစ်တယ်မင်းကိုငါချစ်တယ်လို့អော်ခိုင်းတယ်ကလေးကလည်းသူ့အမေပြောသလိုអော်လိုက်တဲ့အခါတောင်ကြားထဲကနေမင်းကိုငါချစ်တယ်မင်းကိုငါချစ်တယ်လို့ပြန်អော်တန်ကြားရတယ်ဒီတော့အမေကသားကိုပြောပါတယ်သားကသူ့ကိုမုန်းရင်သူကလည်းသားကိုမုန်းမှာပေါ့သားကသူ့ကိုချစ်ရင်သူကလည်းသားကိုချစ်မှာပေါ့သားစီကလွတ်လိုက်တဲ့အရာတိုင်းသားစီကိုပြန်လာလိုက်မယ်သားရဲ့လို့ဆုံးမစကားလေးပြောခဲ့ပါတယ်ဘဝဆိုတာဟာလဲပဲ့တင်တန်တစ်ခုပါပဲကိုပြူတော့ကံပဲ့တင်တန်ကိုထံပြန်လာမည်ဆိုတဲ့စကားလေးအတိုင်းပဲပေါ့ကျွန်တော်တို့လွတ်လိုက်တဲ့အရာတွေဒါကျွန်တော်တို့စီကိုပြန်ရောက်လာတတ်ပါတယ်ကျွန်တော်တို့စိုက်ပျိုးခဲ့တဲ့အရာကိုကျွန်တော်တို့ပြန်ရိတ်သိမ်းရပါတယ်ကျွန်တော်တို့ပေးတဲ့အရာတိုင်းကျွန်တော်တို့ပြန်ရပါတယ်ဒါဟာအမြဲတမ်းမှန်ကန်နေမဲ့ဏိယာမတရားတစ်ခုပါပဲလူတစ်ယောက်ကိုကောင်းကောင်းမွန်မွန်ဆက်ဆံရင်ကိုယ့်ကိုကောင်းကောင်းမွန်မွန်ပြန်လည်ဆက်ဆံတာကိုပြန်လည်ရရှိပါလိမ့်မယ်လူတယောက်ရဲ့ကောင်းကွက်လေးတွေကိုမြင်အောင်ကြည့်ပြီးချီးမွန်ပြောဆိုရင်တစ်ဖက်လူကလည်းတင့်ရဲ့ကောင်းကွက်ကိုရှာပြီးချီးမွန်ပြောဆိုပေးမှာဖြစ်ပါတယ်။ကိုကအကောင်းတွေပေးရင်ကိုစီလည်းအကောင်းတွေပြန်လာပါတယ်။ကိုကအဆိုးတွေပဲပေးနေရင်တော့အဆိုးတွေပဲပြန်လာနေမှာဓမ္မတာပါပဲ။ကျောင်းသားတယောက်ကမေးခွန်းထုတ်ပူပါတယ်။သူကလူတယောက်ကိုကူညီပေးခဲ့ပေမဲ့အဲ့ဒီလူကသူ့ကိုပြန်မကူညီခဲ့ပါဘူးတဲ့။နောက်ပြီးသူကလူတယောက်ကိုပြုံးပြခဲ့ပေမဲ့အဲ့ဒီလူကသူ့ကိုပြန်မပြုံးပြဘူးတဲ့ကိုပေးတဲ့အတိုင်းသာအမှန်တကယ်ပြန်လဲလာမယ်ဆိုလို့ရှိရင်သူတို့စီကတူညီတဲ့တံပြန်မှုတွေရရှိမှာပေါ့အခုဘလို့ဖြစ်တာပါလဲတဲ့အမှန်တော့ဒီလိုပါကိုကတစုံတယောက်ကိုကူညီခဲ့ရင်တစုံတယောက်စီကအကူအညီကိုပြန်လဲရရှိပါလိမ့်မယ်အဲ့ဒီသူဟာကိုကူညီခဲ့တဲ့လူဖြစ်ရမယ်လို့မဆိုလိုပါဘူးကိုကူညီခဲ့တဲ့သူလည်းဖြစ်နိုင်တယ်လို့အခြားတစ်ယောက်လည်းဖြစ်နိုင်ပါတယ်။တစုံတစ်ယောက်ကိုပြုံးပြရင်တစုံတစ်ယောက်ရဲ့ပြုံးပြခြင်းကိုတင်ပြန်လဲရရှိပါလိမ့်မယ်။တင်ပြုံးပြခဲ့တဲ့သူစီကမှမဟုတ်ပါဘူး။ဒီတော့ယုံကြည်ပါ။ကိုစီကပေးလိုက်တဲ့အတိုင်းကိုပြန်လဲရရှိမှာကတော့အသေးချာပါပဲ။ကိုပေးတော့လဲပေးတိုင်းပြန်မရတာလို့ပြောမနေပါနဲ့။ကိုကအမှန်တကယ်သာပေးခဲ့ရင်အမှန်တကယ်ပြန်လဲရရှိမှာပဲဖြစ်ပါတယ်။ဒါပေမဲ့ပြန်လဲရရှိလာမှာကိုတော့မျော်လင့်မနေတာအကောင်းဆုံးပါပဲ။ပြန်ရလာမယ့်အကျိုးကိုမျော်လင့်ပြီးလှုပ်တာစိတ်ပင်ပန်းပါတယ်။အကြောင်းကောင်းတွေကိုလှုပ်ရင်အကျိုးကောင်းတွေရလာမှာကဏိယမတရားပါပဲ။အကြောင်းကောင်းအောင်သာလှုပ်ဆောင်နေဖို့အဓိကပါ။အကောင်းတွေသာဖန်တီးလှုပ်ဆောင်နေဖို့အဓိကပါ။တောင်ကြားထဲမှာမင်းကိုချစ်တယ်လို့သာអော်လိုက်ပါ။မင်းကိုချစ်တယ်ဆိုတဲ့ပဲ့တင်တန်ကလည်းမျော်လင့်စရာမလိုပဲပြန်လဲကြားရမှာပါ။နောက်တစ်ခုကကျွန်တော်တို့နေ့စဉ်တွေးနေတဲ့အတွေးတွေကလည်းဘဝရဲ့ပဲ့တင်တန်တွေအဖြစ်ပြန်လဲရောက်ရှိလာတတ်ပါတယ်။ကျွန်တော်တို့တွေးတဲ့အတွေးတိုင်းမှာပဲ့တင်လှိုင်းတွေပါဝင်နေပါတယ်။ကောင်းတဲ့အတွေးတွေတွေးနေစဉ်မှာကောင်းတဲ့ပဲ့တင်လှိုင်းတွေကျွန်တော်တို့စီကထွက်သွားပြီးကောင်းတဲ့အရာတွေပြန်လဲရောက်ရှိလာတတ်ပါတယ်။အပြန်အလှန်အနေနဲ့အဆိုးတွေကိုတွေးတယ်ဆိုလို့ရှိရင်အဆိုးတွေပြန်လဲရရှိလာတာပေါ့။ဆိုလိုတာကတော့အကောင်းမြင်အတွေးတွေသာတွေးနေမယ်ဆိုကျွန်တော်တို့ဘဝတဲကိုကောင်းတဲ့အရာတွေရောက်လာမယ်အဆိုးမြင်အတွေးတွေသာတွေးနေမယ်ဆိုရင်ဘဝတဲကိုတဲဆောင်ယူလာမှာကအဆိုးရလက်တွေပဲဖြစ်မယ်ဆိုတာပေါ့ဒါကြောင့်လူတွေရဲ့အတွေးတွေမှာလည်းတွေးတဲ့အတိုင်းဖြစ်လာစေတဲ့စွမ်းအင်တက်တီတွေရှိနေပါတယ်ကိုတွေးရင်တွေးတဲ့အတိုင်းပြန်လဲရရှိလာလိမ့်မယ်အတွေးတွေကိုတတိထားဆင်ခြင်တွေးတော်ဖို့လိုအပ်ပါတယ်ဒါနဲ့ပတ်သက်လို့ဖြစ်ရမှန်ပုံပြင်လေးတစ်ခုကျွန်တော်ကြားခဲ့ပူပါတယ်။နယူးယောက်ကစီးပွားရေးလုပ်ငန်းရှင်တယောက်ကလမ်းဘေးမှာခဲတံလေးတွေရောင်းပြီးငွေတောင်းနေတဲ့လူတစ်ယောက်ရဲ့ခွက်ထဲကိုတဒေါ်လာထည့်လိုက်ပါတယ်။ပြီးတော့တုတ်တီးတုတ်ပြနဲ့ယထာဘော်ကိုပြေးတက်သွားပါတယ်။နောက်မှတတိယပြီးယထာဘော်ကပြန်ဆင်းလာကသူစောစောကငွေထည့်ပေးခဲ့တဲ့သူစီပြန်သွားပြီးခွက်ထဲကခဲတံတစ်ချောင်းကိုနှိုက်ယူလိုက်ပါတယ်။
ပြီးတော့သူကအလောတကြီးဖြစ်နေလို့ငွေထည့်ပြီးခဲတံယူဖို့မေ့သွားတယ်လို့ပြုံးပြီးပြောပါတယ်နောက်ပြီးသူကငွေတောင်းနေတဲ့သူကိုပြောတယ်ခမားလဲကျွန်တော်လိုစီးပွားရေးလုပ်ငန်းရှင်တယောက်ပဲလေခမားမှာရောင်းစရာတွေရှိနေပြီးဓာရီကိုတင့်တင့်မြတ်တာတဲ့ဈေးနှုန်းသတ်မှတ်ထားတာပဲမဟုတ်လားစူးစမ်းပါလို့ပြောပြီးယထာပေါ်တက်သွားခဲ့ပါတယ်နောက်နှစ်ပေါင်းများစွာကြာတဲ့အခါလူမှုရေးပွဲလမ်းတပင်တစ်ခုမှာတသနာနာဝစ်စားထားတဲ့သူတယောက်ကစီးပွားရေးလုပ်ငန်းရှင်ကြီးတန်းလာပြီးသူ့ကိုယ်သူမိတ်ဆက်ပါတယ်။ခမားကတော့ကျွန်တော်ကိုမှတ်မိမှာမဟုတ်ပေမဲ့ခမားကိုကျွန်တော်ဘယ်တော့မှမေ့မှာမဟုတ်ပါဘူး။ခမားနဲ့မတွေ့ခင်အချိန်အထိတော့ကျွန်တော်ဟာခဲတံလေးတွေကိုရောင်းတဲ့တံတောင်းစားတယောက်ပါပဲ။ဒါပေမဲ့ခမားကကျွန်တော်ကိုစီးပွားရေးလုပ်ငန်းရှင်ပဲလို့ပြောသွားခဲ့တဲ့အချိန်ကစပြီးကျွန်တော်ဟာစီးပွားရေးလုပ်ငန်းရှင်ဖြစ်သွားတယ်လို့ပြောခဲ့ပါတယ်။သူဟာသူ့ကိုယ်သူတံတောင်းစားပဲလို့တွေးတောထားတဲ့အမြင်ကနေရုတ်တရက်စကားတခွန်းကြောင့်သူ့အတွေးတွေပြောင်းသွားပါတယ်။သူ့ကိုယ်သူအဲ့ဒီအချိန်ကစပြီးသူဟာစီးပွားရေးလုပ်ငန်းရှင်တယောက်ပဲလို့တွေးတောခဲ့တယ်။စီးပွားရေးလုပ်ငန်းရှင်တယောက်လို့စတင်ကျင့်သုံးပြုမူခဲ့တယ်။သူ့အတွေးတွေဟာသူ့ဘဝရဲ့ပဲ့တင်တန်တွေပါပဲ။တောင်းကြတဲ့သွားပြီးမင်းဟာတံတောင်းစားပဲလို့ဩရင်မင်းဟာတံတောင်းစားပဲဆိုတဲ့အတန်သာပြန်ကြားရမှာပါ။မင်းဟာလုပ်ငန်းရှင်ပဲလို့ဩလိုက်တာနဲ့မင်းဟာလုပ်ငန်းရှင်ပဲလို့ပဲ့တင်တန်ပြန်လာမှအသေးကြပါပဲ။နောက်ပြီးဒီပုံမြင်လေးတဲကစီးပွားရေးလုပ်ငန်းရှင်ကြီးလို့တင်လဲသူတပားကိုအကောင်းမြင်ပြီးစိတ်ခွန်အားဖြစ်စေမဲ့စကားလုံးတွေနဲ့ကူညီနိုင်ပါတယ်။လူတွေရဲ့ခန္ဓာကိုယ်ထဲမှာပါရမီတွေအစွမ်းအစတွေရှိနေကြပါတယ်။ဒါတွေကိုတင်ကနှိုးဆွပေးလိုက်ရုံနဲ့သူ့ကိုယ်ထဲကအစွမ်းအစတွေဟာအငြိမ်မနေနိုင်ပဲစွမ်းအားတွေအဖြစ်ထွက်ပေါ်လာကဘဝတစ်ခုလုံးကိုပြောင်းလဲသွားစေနိုင်ပါသေးတယ်။ဒီလိုနီးနဲ့တင်ကလူတွေရဲ့ဘဝတွေကိုတိုးတက်အောင်မြင်သွားအောင်စေတနာစိတ်ဓာတ်အပြည့်နဲ့ကူညီပေးမယ်ဆိုရင်တင့်ရဲ့ကူညီမှုကပဲ့တင်တန်တွေဟာတင့်ထန်ပြန်လာမှာမလွဲမသွေပါပဲ။ကျွန်တော်လည်းလက်ရှိလူတွေရဲ့ဘဝတိုးတက်အောင်မြင်မှုကိုကူညီပေးနိုင်တဲ့လုပ်ငန်းကိုအာသွန်ခွန်ဆိုင်လုပ်ကိုင်နေပါတယ်။ဒီစာအုပ်အပါအဝင်ပေါ့ဒီစာအုပ်ကတင့်ကိုအောင်မြင်အောင်ကူညီပေးနိုင်လိမ့်မယ်။တင့်ကိုတွင်ကအစွမ်းတက်တီတွေထွက်ပေါ်လာအောင်နှိုးဆွပေးနိုင်လိမ့်မယ်လို့လုံးဝယုံကြည်ပါတယ်။တခြားသူတွေရဲ့ဘဝကိုအောင်မြင်အောင်မြင့်တင်ပေးခြင်းအပြင်တင့်ကိုတိုင်းလည်းတေချာပေါက်တိုးတက်အောင်မြင်လာမှာဖြစ်တယ်ဆိုတာအာမခံပါတယ်။တင်ပြူတဲ့ကံပဲ့တင်တန်တင့်ထန်ပြန်လာမှာပဲဖြစ်ပါတယ်။ဒါဟာအောင်မြင်ရေးရဲ့ပဲ့တင်တန်ပါပဲ။ဒီအကြောင်းအရာလေးကတော့အောင်မြင်ရေးပဲ့တင်တဲ့ဆိုတဲ့စာအုပ်ထဲကအကြောင်းအရာလေးပဲဖြစ်ပါတယ်။အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။